ရှိတယ်ရှိတယ်သူကလေးဟိုကခါလေးစူကာနေသူကအတန်ဝင်လာဖြစ်အတန်ဝင်လိုက်စူကာနေအတန်ဝင်လိုက်နေတော့လေအနေနဲ့လေးကြားနေတာလောက်ဖို့ရှိပါတယ်သူကအတူကဝါသနာပါတယ်တချင်းတို့ဝါသနာပါတယ်ပြီးတော့သူကလည်းနည်းနည်းဟိုခါနည်းနည်းရှက်တဲ့သလားမသိဘူးတချင်းလည်းအဲ့လိုဆိုရမှာလေးချင်းဆိုတာမရှက်မှရမှာလေးရှိနေလို့လည်းမဖြစ်ကိုလို့ဆရာရှိတယ်အဲ့လောက်ကိုကိုဆိုလိုက်အဲ့တူအဲ့လိုနည်းနည်းရှိနေရလ
မကြီးတော့ပြောနေတာဗျာကိုယ်ညီဆိုတော့အာမနာတန်းကိုကျွန်တော်ပြောနေတာအားရတော့ तू ကတခါလေးဟိုဘာဖြစ်မှာစိတ်မခံနိုင်ဘူးထင်ပါလေအားတခါလေးကြာရင်ကိုနာနိုတို့ဘာအောင်လဲပဲ तू အစဉ်ပြေတယ်ကျွန်တော်တော့ဘေးကနေချောင်းကြီးပေါ့နော်အေးဘယ်လိုမျိုးငငယ်တော့မှပဲရှိတယ်ဗျာအကြီးလာတဲ့အချိန်မှာတော့တိတ်မရှိဘူးဒါပေမဲ့အကြီးလာတဲ့အချိန်မှာကျတော့ तू ဥမာပေါ့ဟိုတငယ်ချင်းနေနေအဲ့လိုကတိကောက်ဖေးတော့သွားတယ်လားတဲ့အဲ့လိုမျိုးဟိုတခုပေါ့နော်အပြင်မှာအဲ့လိုမျိုးသွားရောက်မင်းအဲ့ဒါအပြင်နေပါထွက်တယ်အဲ့လိုမျိုးကျွန်တော်ခဏခဏပြောတယ်အဲ့လိုမျိုးလေးပဲစကားများကတိကောက်ဖြစ်တာပဲရှိတယ်ကျွန်တော်တော့တိတ်မရှိဘူးငငယ်တော့ကတော့ရှိတာကိုကလေးဘွားတော့မဟုတ်လူတာတော့ပါတော့ဒါပဲကြီးတဲ့အချိန်မှာတော့တိတ်မဖြစ်ဘူးဟောဟိုဟာပေါ့ဟိုအလုပ်ကလေးတွေပါနေပတ်တဲ့ငါတော့ဒါလေးဒါလေးလှုပ်ချင်တယ်ပေါ့နော်အဆင်ပြေမလားပေါ့အဲ့သူတို့တိုင်ပင်ဖြစ်တယ်အဲ့လိုမျိုးလေးတော့ရှိတယ်ဟုတ်ဖွင့်ကျင်ပါတယ်ဆိုင်လေးဟိုကမွေးငါးဆိုင်ဖွင့်မှုလည်းရှိပါတယ်ဟိုဒီလောစေကနေဖို့ဘာညာလဲအခြေမကြသေးတော့လေအဲနည်းနည်းစူးစမ်းအောင်ပါဟုတ်ကဲ့ဟုတ်အဒီကလေဒါမြင်ရပြောရတော့ तू ရောင်းကျင်တာကျွန်တော်ကလည်းလေ तू ပင်မန်းမှာဆိုးတာပါကျွန်တော်ကလေ तू ငငယ်တော့ကျွန်တော်ငငယ်တည်းရဗျာပင်မန်းတာအဖေနဲ့ပါတော့ရှိတယ် तू အရင်ပင်မန်းခဲ့တော့ तू ပင်မန်းမှာဆိုးလို့ပါ तू နာအေးသေးလေးနားသေးကျင်တာ तू ရောင်းကျင်နေဆိုတော့လေဖေတတ်နိုင်မယ်စလုတ်ပြအောင် तू ရောင်းမယ်ဆိုတော့အမေကိုကူညီမှာပေါ့နော်ကျွန်တော်တော့မရောင်းသေးချင်ဘူးပင်မန်းမှာဆိုးလို့ပါတိမ်ကျောင်းအမေဘေးကနေဥလိုပြောပြတယ်လို့ရှိရင်ဒါလို့ဆိုလုတ်တတ်တယ်အပေါငံတွေပါတော့မြည်တတ်ပါတယ်အဲချက်တတ်တာပဲမွင်းကအချက်ကောင်းတယ်ဘာချက်ကအကောင်းဆုံးပဲအမေကြီးထက်တော်ကောင်းသေးတယ်ဘာချက်ချက်တဲ့မွင်းကသူချက်တာဘာချက်ဘာချက်ချက်တဲ့နေဆိုမွင်းကပို့ပြီးတော့ရောင်းကောင်းတယ်ဟင်ဟင်ရတာမတူတာဒီကောင်ဘလို့ချက်လဲဒီတိုင်းသူလည်းဒီတိုင်းပဲအမေကြီးလည်းဒီတိုင်းဒါပေမဲ့ဘာချက်ကပို့ကောင်းတယ်မွင်းကချက်တာတကယ်တော်တော်တယ်ဘာချက်ကတော့ပါလားပါလေကျွန်တော်ကချက်တယ်ချက်နေရမှာဆိုလို့ဟုတ်တယ်ပါရောင်းတော့မှာကျတော့အမေကိုတားပါရောင်းတော့မှာဆိုကျွန်တော်ကတော့သိရဇဝဲတို့ပေါ့ဇဝဲတို့လောက်ပေးတယ်ပြီးရင်ပကံကူစေးပေးတယ်အဲ့ဒါမွေးငါမှွေတဲ့အချိန်ကျရင်တော့မှွေဒါဘာချင်းလောက်တာများပါလေကျွန်တော်တော့ပကံစေးတယ်ဒီရှေ့မှာဟိုဟာခြေမှာဇဝဲဝင်ထိုးပေးတယ်အဲ့လိုမျိုးအဲ့ဒါဟာဆရာရှိဆရာရှိလက်ရတကယ်ကောင်းတယ်ကိုညီမလို့ကိုပြောတာမို့ကျွန်တော်ကြိုက်တယ်ဆရာရှိလက်ရအမအဲ့ဒါအမလိုက်ရတော့တိတ်မကြိုက်ဘူးကွာအမဆိတ်ဆိတ်လဲစိုးနေမှာဒါကြည့်ပြော်လေး तू ချွေချွေးတာကြီးစားဟိုအမကလိုသေးတယ်ဘာချက်ကိုလိုဘာချက်ကအကောင်းဆုံးပဲလို့မသိဘူးအမဟင်းနေပါအကျင်ရောစားလားအမချက်နေနေပါ तू ငကုံတော့အမအဲ့မကြက်တယ်ကျွန်တော်မစားဘူးအမချက်ရင်လေအမေချက်ပါစားကျွန်တော်ကြီးများတယ်အမေချက်ရင်စားတယ်အမချက်ရင်လည်းနည်းနည်းတော့စားတယ်အခုတော့မစိုးပါဘူးအမချက်တာလက်ရနည်းနည်းတက်လာပါတယ်ဘာချက်ကတော့အကောင်းဆုံးပဲဟင်းချက်တော်တယ်အဲအမကတော့ဖြစ်တယ်ကိုရီးယားသူ့နောက်မလိုက်နိုင်တာပဲရှိတယ်သူကစာလည်းအရန်တော်တယ်အမကစာအရန်တော်တယ်နောက်ပြီးတော့ဒီသူအီရိုပစ်တွေပါတယ်အကတွေမှလည်းအရန်တော်တာထူးကျော်တာဆက်အဲ့လိုဆံပြတော့ရှိတယ်အဲကိုရီးယားသူ့လိုမျိုးစာလည်းမတော်လိုက်လည်းမလိုက်နိုင်အမစာအရန်တော်တယ်ကျွန်တော်တို့ကတော့ဖို့ကြဘာမှမတော်ဘူးညံ့တယ်အခုကသူပါရင်လုပ်နေအမကတော့အခုအိမ်မှာတော့သူတူမာလေးအခုကလေးမွေတာတိတ်မကြသေးဘူးမကြီးရဲဟင်းတရာမှာရက်ပိုင်းမှရှိတယ်ဟုတ်တယ်တူမာလေးဟုတ်အဲ့တူဒါလေးက2ယောက်ပေါ့နော်အငယ်အတူမှာအကြီးတယောက်ရှိဒါလေးက1ယောက်ဟုတ်ဦးလေးရွယ်ရောက်ပြီအငယ်တို့ရွယ်ရောက်ပြီပေါ့အဲကိုလည်းရောက်မှာမဟုတ်ပါဘူးကျွန်တော်တို့အခုမှကုနာတို့ရေးထားတဲ့သချင်းလေးရှိအငယ်ဒိုင်နာရီဆိုတဲ့သချင်းလေးအဲ့ဒါလေးတော့ကျွန်တော်လုပ်ဖို့ရှိတယ်အတူမတွေရောက်လာတော့ငါတော့အငယ်ရွယ်ရောက်ပြီပေါ့နော်အငယ်သချင်းပထမတော့အငယ်သချင်းဆိုဖို့အစီအစဉ်မရှိဘူးအခုတော့ဆိုမယ်တူမတွေနဲ့ဆိုတော့မှဒီကုံညမ်းအရသာတော့အငယ်ရွယ်ရောက်ပြီအငယ်ဒိုင်နာရီပေါ့ဟုတ်တယ်တယောက်တည်းပါပဲတကယ်ပါမစင်းသာသေးတာတဲ့ဘယ်လိုပြောမလဲစင်းခါလေးကြလေလိုအပ်ပါတယ်ခါလေးကြလေဒါမှမဟုတ်ကိုလုံးနေတဲ့အလုံးတွေကြတာအဆင်မပြေနေကျွန်တော်တို့အချိန်မပေးနိုင်တာများတယ်ဗျဥမာဘာသာရေးလုပ်တဲ့အချိန်မျိုးတွေပါရဲ့ဆိုလေကျွန်တော်အချိန်မပေးနိုင်ဘူးပြီးတော့တခြင်းလုပ်တဲ့အချိန်မျိုးတွေမှာမပေးနိုင်အဲ့တော့တုံတောင်နားလည်မှုမရှိရင်တစ်ဖက်သားအတွက်မကောင်းလေအဲ့ဒါကြောင့်မလို့ပါကျွန်တော်အချိန်မပေးနိုင်တဲ့အတွက်ပါဟိုကျွန်တော်ဘောနော်ခုချိန်ဒီပြိုင်ပွဲတော့အားပေးတဲ့မိသားစုတွေရောကျူးစမှာဆူရအောင်လုပ်ပေးတဲ့မိသားစုတွေရောမြန်မာနိုင်ငံလုံးကမိသားစုတွေရောပြပကနေမိသားအားပေးတဲ့မိသားစုတွေရောအစ်စ်အစ်စ်တိုးလာတဲ့မိသားစုတွေရောအားလုံးကျွန်တော်ကျေးဇူးအရမ်းတင်ပါတယ်လို့
ကျွန်တော်ဒီထက်ပို့ပြီးတော့စူးစမ်းပါမယ်လို့အားလုံးပြောချင်ပါအားလုံးအရင်ချစ်တယ်